ကလာပါဒီနေ့မှာတော့ကျွန်တော်ကုံချငွေနည်းနည်းနဲ့လူတိုင်းကြော်စားလို့ရမယ်လူတိုင်းလှုပ်စားလို့ရမယ်လူတိုင်းလှုပ်စားဖို့လွယ်မယ်ဟင်းပွဲတစ်ပွဲအားလုံးကျွန်တော်မိတ်ဆက်ပေးပါမယ်အဲ့ဒါကတော့ကျွန်တော်တို့ပါဖြစ်မလဲဆိုတော့ပုံမှန်ဆိုရင်လူတွေကကျွန်တော်တို့အာလူချောင်းကြော်ကိုပဲကျွန်တော်တို့ကြော်စားနေကြဖြစ်ပါတယ်အဲ့အဲ့ဒါကိုပါကျွန်တော်ပြန်ပြီးတော့အာလူပြားကြော်ကိုပြန်ကြော်ပြီးကြွတ်ကြွတ်ရွတ်လေးကြော်ပြီးတော့ကျွန်တော်ကကြော်ပြပေးမှာဖြစ်ပါတယ်တချို့တီးပီးသားလူတွေတော့ကလည်းဒီမိနေရဖြစ်မှာတော့ကျွန်တော်ကပြန်သတိပေးတဲ့အနေနဲ့အာလူပြားကြော်လေးကိုကြော်စားလို့ရရဲဆိုတာလေးကိုကျွန်တော်အားလုံးရှာပြပေးမှာမိတ်ဆက်ပေးမှာဖြစ်ပါတယ်ကဲအဲ့ဒီအာလူပြားကြော်နေမှာအဓိကလိုပါတာကတော့ကျွန်တော်တို့အာလူလေးပေါ့နော်အာလူလေးကတော့ကျွန်တော်ဒီခေါနာထားတဲ့အာလူလေးပေါ့နော်ဒါကတော့ကျွန်တော်အာလူကိုကျွန်တော်လိုအပ်သလိုအပြားကိုအထူးသိမလားအပားသိမလားလိုအပ်သလိုအသုံးပြုလို့အချော်တင်သုံးပြုလို့ရတယ်ကျွန်တော်တို့အာလူမှာအဓိကလိုအပ်တဲ့အာလူပြားကျွန်မှာအဓိကလိုအပ်တဲ့အာလူချစ်မဲ့ဂျင်းလေးပေါ့နော်ဒီဂျင်းလေးနဲ့ချစ်မှတာလည်းကျွန်တော်တို့အဆင်ပြေမှာဖြစ်ပါတယ်အဲနောက်တစ်ခုလိုအပ်တာကကျွန်တော်ဂျုံပေါ့ဒီအာလူပြားဂျုံကြီးမှာလုံးဝလွယ်ပါလုံးဝအကုန်ကျနေပါတယ်ဘာလို့ဆိုဂျုံနဲ့ကျွန်တော်တို့အာလူနဲ့2မျိုးပဲလိုပါတယ်ဒီနှမျိုးပဲလိုပါတယ်အဲ့ဒါကိုကျွန်တော်ကကြော်ပြပြမှာဖြစ်ပါတယ်ကျွန်တော်ချင်းပြလို့ပြီးသွားပြီဆိုရင်ကျွန်တော်ချစ်တဲ့ပုံစံလေးတစ်ချက်လိုက်ကြည့်ကြည့်ပါ။ဒါကဂျစ်ကိုကျွန်တော်အတက်နိုင်ဆုံးအပားဆုံးအနေစားကြီးကိုကျွန်တော်ချိန်ပြီးတော့ထားထားပြီးဖြစ်ပါတယ်။ဒီမှာကျွန်တော်ချစ်ပြထားတဲ့နမူနာလေးရှိပါတယ်။ဒါကျွန်တော်ချိန်ပြီးထားတာအပားဆုံးပေါ့။ဒီအပားဆုံးချစ်ထားမှာတာအပားဆုံးချိန်ထားမှာတာကျွန်တော်တို့ကြော်တဲ့ခါမှာကြွတ်ကြွတ်ရွလေးအနေထားကိုရအောင်ဖြစ်ပါတယ်။ကဲအားလုံးပဲဒါကျွန်တော်ရိုးရိုးရေပေါ့နော်။ရေထဲမှာကျွန်တော်ချစ်ချာမှာဖြစ်ပါတယ်။စီးစလုံးလေးကိုရေထည့်ပြီးရေထဲမှာချစ်ချာမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်ရေထဲမှာကျွန်တော်စားနေထည့်တာမယ်ပေါ့နော်စားနေရေနဲ့ပေါ့နော်ပြီးရင်ကျွန်တော်အာလူကြီးချစ်ချမယ်အဲအာလူကိုကျွန်တော်တို့ဒီနေသားကြီးထွက်ချီတာပေါ့နော်ဒါဆိုရင်လုံးဝမပါလေးဆိုတော့ကြော်ရတဲ့ခါမှာကြော်တဲ့ခါမှာမြန်လဲမြန်မယ်လုံးဝလည်းကြွကြွားနေမှာဖြစ်ပါတယ ဟုတ်ဒီနေထားလေးတွေပေါ့နော်အာလူပြားကြော်ရဲ့ခါမှာဒီနေထားလေးတွေပေါ့နော်ချစ်လေးနဲ့ချစ်ချာတဲ့ခါမှာဒီထားပပလေးထွက်လာဖက်ချီလာပါတယ်အိမ်မှာလှုပ်ထားတဲ့ခါပြည့်ဆိုင်မှာလှုပ်ထားတဲ့ခါပြည့်ကိုယ်စားရင်တော့အနေထားအမှန်လေးကိုကျွန်တော်တို့ဒါနဲ့အနေအများလေးယူသုံးလို့ရပါလေ။ဒါဆိုကျွန်တော်တို့ကျော်လို့ရပြီပေါ့နော်။စီးစီးကျော်လို့ရပြီ။ချစ်ချပြီးသွားပြီ။စီးစီးကျော်လို့ရပြီ။ဒါလက်ကြီးနဲ့တော့အားမရတော့ကျွန်တော်လက်လေးနဲ့ပဲကျွန်တော်အားရပြနေပြပြီးပါမယ်။ကျော်ပြပြီးပါမယ်။အဲ့တော့ကျွန်တော်တို့စီးစီးချစ်ထားတဲ့အာလူပြားလေးပေါ့နော အာလူပြားလေးရလာပြီရလာပြီဆိုရင်ကျွန်တော်ချစ်လို့ရပြီဆိုရင်ကျွန်တော်အချုံခံလေးနဲ့ပြပြပါမယ်ချုံခံလေးရတော့ဒီမှာကိုရတာအနေတော့အဆင်ပြေအောင်ကိုစိတ်ကြကျွန်တော်အသုံးပြုလို့ထည့်လို့ရပါတယ်ကျွန်တော်ဒီမှာစက်သားမုံလေးထည့်မယ်ဟင်းချုံမုံလေးထည့်မယ်ဟိုစားလေးထည့်မယ်ပြင်ကျွန်တော်တကြားလေးပပထည့်မယ်ပြင်ကျွန်တော်အရသာဝင်တော့တမတော့ကျွန်တော်တို့နယ်ပြရတာဖြစ်ပါတယ်ကျွန်တော်လက်ရင်မတော်တော့ပါဘူးဒီအရပါရပြင်အောင်အရသာနှံ့အောင်ကျွန်တော်ဒီမှာနယ်မယ်လက်နယ်မယ်ကျွန်တော်နယ်ပြလိုက်ပါတယ်ဒီအာလူပြားရကြော်နီးကိုတမျိုးရလိုက်ချင်းအားဖြင့်ပေါ့နော်သူအခုခေတ်အနေထားမှာကိုပိုင်စီဝါးရေးဒပိုင်တနိုင်လေးလှုပ်ချင်တဲ့လူတွေအတွက်လုံးဝအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ဘာလို့ဆိုတော့ဒီအာလူပြားကြော်လေးကြော်ပြီးတော့ကျွန်တော်တို့ဒစိမ့်လေးတွေရိုက်ကိုပိုင်ဒစိမ့်လေးတွေရိုက်ပြီးတော့ကျွန်တော်ဆိုင်ဒီမှာကျွန်တော်တို့ထုတ်ကို200ဆို200 900ဆို900တန်လေးလို့ပြီးတော့ဆိုင်ဒီမှာလက်လီလက်ကလိုက်သွင်းလို့ရပါတယ်အာလူပြားကြော်လေးကြော်ပြီးရင်ကျွန်တော်ဆိုင်ဒီမှာပါကင်လေးထုတ်ဥမာ
lama sahli mah yang ni, mungkin sahli mah yang ni, bungsan muli bo, alu jual ni bungsan muli, atau ni lo, yang ni leka kuat sahli ni, yang pihon silu ya balai. Ini, cungan nang tau bisu ye, cungan ni, cungan ni teme. Eh, dah tu cungan cungan ya ibu, no alu jual. อะไรที่อะไรที่อะไรที่อาจจะจอในท่าแบบนี้ที่มาอะไรที่อาจจะจอนี่ว่าจะเอาอย่างอะไรสิอาบีผู้ในท่านเนี่ยจะเอาไปจอมเลยผู้เป็นสิวัยจะไปจะไหนเนี่ยลูกชิ้นเนี่ยดูจะรู้ว่าสิบปีมาลูกจะเอาไปเอาไปจอมอะไรที่อาจจะเอาไปจอมนี่จอจอที่ว่าเนี่ยผู้เป็นสิเลี้ยงทุกผู้มาจะเอาตัวทุกคนนั่นแหละจะเอาผู้ในสิเนี่ยว่าชาติทุนเพียงรู้ชาวบ้านเยอะรู้บ้านเยอะผู้เป็นสิอาจจะเลี้ยงทุกปีว่า เนี่ยนะทุกคนไปไหนนะที่ชวนทุกคนเราใส่เงินได้ยังไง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 ได้ย
တိုင်းရမှာဖြစ်ပါတယ်အစီအပြေမှာဖြစ်ပါတယ阿里家的教育看法就是阿里讲究的不如谁去去教别的吧
ကျော်ရကျော်ရနဲ့အရောင်လေးတက်လာချော်အရောင်လေးတန်းလာရပါနော်အဲ့ဒါကျွန်တော်တို့ချလို့ရပါဘူးအဲ့ဒါကျွန်တော်တို့ပြင်းတော့သိမ်းပါတော့ကျွန်တော်ပြင်းတော့သိမ်းအစားကျွန်တော်ရှိတဲ့အရည်လေးထည့်ပြီးလည်းပါထည့်ပြီးလည်းဖြစ်ပါလေအမှန်တော့ကျွန်တော်တို့ခြားကန်ဒီမှာစီသွက်ရက်စီသွက်ရက်ခေါ်ပြင်းတော့သိမ်းပြင်းတော့သိမ်းခေါ်ကျွန်တော်တို့မဆနာအရည်လေးကိုကျွန်တော်အသုံးပြုရမှာဖြစ်ပါလေဒါတော့ကျွန်တော်အားလုံးကြားကြော်ပေါ့ဒီခိုင်ချက်ကြည့်ကြည့်ပါကျွန်တော်လည်းလုံးဝကြွကြွရွရွအာလူပြားကျော်လေးပေါ့နော်။ဒါလေးကကျွန်တော်ကခြားကန်ဒီမှာနောက်ဆုံးခြားကန်ဒီမှာကျွန်တော်တို့ပြင်းတော့တဲ့ရွက်လေးထည့်ပေးရတာဖြစ်ပါတယ်။ကျွန်တော်ပြင်းတော့တဲ့ရွက်ကကျွန်တော်ဒီမှာဝယ်ရတာအဆင်မပြေတဲ့ကျွန်တော်ဒီမှာ channel လေးကျွန်တော်ထည့်အသုံးပြုလိုက်တာပါ။ကျွန်တော်လမ်းမေးဆိုင်လေးမှာရောင်းတဲ့ကျွန်တော်တို့နှစ်ရာနဲ့သုံးရာနဲ့အထုပ်လိုပုံစံမျိုးလေးပေါ့နော်။သဘောတရားလေးကတော့စားတာလုံးဝကျွတ်ကျွတ်ရရကျွန်တော်လမ်းမမရောင်းတဲ့အထုပ်လေးတွေတောင်ပို့ပြီးတော့စားတာပို့ပြီးတော့ကောင်းနေရရတာပို့ပြီးမိုက်နေဗျလုံးဝကျွတ်ရွားနေအရသာလေးကိုစိတ်ကြည်နေတာအတွက်လုံးဝကျောင်းလို့အဆင်ပြေတဲ့အင်းပွဲစားလို့လုံးဝအဆင်ပြေတယ်ဗျကျွန်တော်ဝိုင်းလေးရက်လေးနဲ့တွဲတော့မယ်မီးမယ်ဆိုပို့ပြီးတော့အဆင်ပြေပါလေဗျအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and share လုပ်သားပေးပါအားလုံးကျေးဇူးပါ